ရှမ်းပြည်တောင်ပိုင်းပအိုကိုပိုင်အုတ်ချုပ်ခွင့်ရဒေသစီစံမြို့နယ်တကွင်လုံးမှာပအိုဘီတူးစစ်အဖွဲ့ PNA ကမိုင်းရှင်းလင်းရေးခေါင်းစဉ်နဲ့ပတ်စံကောက်ဖို့လှုံ့ဆော်နေပါတယ်။ဘလောက်ကောက်မှလဲဘယ်တော့စကောက်မှလဲပီတူတွေကရောဒါနဲ့ပတ်သက်ပြီးဘလို့ပြောဆိုနေကြသလဲစတဲ့အသေးစိတ်အခြေအနေကိုကိုစောပွေးကတင်ဆက်ပေးထားပါတယ်။ပအိုဘီတူးစစ်အဖွဲ့ PNA အနေနဲ့ပြည်ခဲ့တဲ့မက်ချ်လကတည်းကမိုင်းရှင်းလင်းရေးခေါင်းစဉ်နဲ့ပတ်စံကောက်ဖို့အတိအပေးပြောဆိုထားပြီးအပြိလာကုမစာကောက်သွားမှဖြစ်တယ်လို့စီဆန်မြို့ခင်တွေကပြောပါတယ်။စီဆန်မြို့ကပြည်သူတွေကိုတိန်ကိုချက်သိန်းလုံးကောက်သွားဖို့ PNA ကစီစဉ်ထားတယ်လို့ဒေသတွင်ပို့အမျိုးသားရေးတက်ချွတ်လှုပ်ရှားသူတယောက်ကပြောပါတယ်။ဆိုင်မျိုးနဲ့မှာမိုင်းထုံထားတယ်ဆိုတာကျွန်တော်သိရတယ်လို့ဆိုရင်စီကောင်စီနဲ့ဒီစီစီကောင်စီရဲ့အခန်းပြည်သူစစ်တွေကပဲဟိုမိုင်းထောင်တာတွေရှိတယ်ပေါ့နော်သူတို့နေနေရာမှာထောင်တယ်ဆိုတော့ကျွန်တော်သူတို့ပဲပြီးတော့ပါလေအဲ့တော့ဟိုသူတို့ကကိုယ်တိုင်မိုင်းထောင်ပြီးတော့မှအဲအဲ့ဒီလုတ်ပြန်လုတ်စားဖို့အဲ့ဒီမိုင်းကိုရှင်းဖို့ပတ်စံပြန်ကောက်တယ်ဆိုတော့တကောဖြစ်နေတာပေါ့လေအာပြီးတော့မိုင်းရှင်းတယ်မရှင်းဘူးဆိုတာလည်းဘယ်သူမှမမြင်ရဘူးလေနော်မိုင်းကရှိလားတကယ်ရှိလားမရှိလားလည်းဘယ်သူမှမကြည့်ရဘူးဒါကြောင့်အခုလောက်ရဲ့ဟာမိုင်းရှင်းလေးခေါင်းစဉ်တက်ပြီးပတ်စံကောက်စားနေတာမျိုးဖြစ်တယ်လို့ဆက်ပြောပါဗျာ။ဒါတည်းကကြောင်ပြချက်ဆက်ဆက်ပြပြီးတော့မှဒီလုတ်စားတဲ့လုတ်ရက်တစ်ခုပါပဲဒါပြည်သူတို့ရဲ့သူချွေးနေစာကိုကုတ်သွေးဆုပ်ပြီးတော့ဆားနေတဲ့အဟာဒီလေးတော့လက်ရှိမှာတော့ပို့ဒေတာစီဆိုင်မြို့ထဲကတိုက်ပွဲတွေညင်တက်နေတဲ့ရွာတွေထဲအရင်ဆုံးပတ်စံကောက်ဖို့ PNA ကစီစဉ်ထားပြီးနောက်ပိုင်းမှာတော့စစ်ဘေးတင်းရှောင်နေရတဲ့ရွာတွေဘက်ကပါထက်မှန်ကောက်သွားဖို့ရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ကြီးဆိုင်ဒေသခံတွေဟာနိုင်ငံရေးနဲ့စစ်ရေးချင်းတွေကြောင့်အလောက်ကန်ရှာပါနေတဲ့အပြင်တချို့ရွာတွေဟာရွာလုံးကျစစ်ဘေးရှောင်နေကြရလို့ငွေတိုးချေးပြီးထက်ရမယ့်အခြေအနေမျိုးဖြစ်နေတယ်လို့ PNA နဲ့နှီးဆက်သူတယောက်ကပြောပါတယ်။အဟုတ်ကဲ့ပါအဲ့ဒီလိုမျိုးကိစ္စတွေဒါအဲ့ဒီပြည်သူစစ်ခေါင်းဆောင်တွေကိုယ်တိုင်ကအမိတ်သေးပြီးတော့လုတ်ခိုင်းနေဆိုတော့ပြည်သူလူထုကတော့ဟိုတော့ကောအောင်ခံနေရတာပဲရှိတယ်ဗျာနော်အဲ့ဒါဆိုတော့ဘာမှဟိုတိုင်ပြန်တော့ဆက်နေရလဲမရှိဘူးဗျာနော်ခါးပြီးခံနေရတဲ့သဘောပဲရှိတယ်ဗျာ PNA ကတောင်းတဲ့ပတ်စံမထည့်နိုင်တဲ့အိမ်ထောင်စုတွေကိုရွာထဲကထုတ်ပယ်ခြင်းမှုရဲ့စီအကြောင်းပြဖမ်းဆီးခြင်းစစ်မှုထမ်းခေါ်ယူခြင်းစတဲ့အရင်းယူမှုတွေကိုလုပ်သွားမှဖြစ်လို့ငွေကြေးမပြည့်လည်တဲ့သူတွေကစိုးရိမ်ပူပန်နေကြပါတယ်။ပြီးခဲ့တဲ့နှစ်တုန်းကလည်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်တော်မြို့နယ်ထဲမှာမိုင်းရှင်းလင်းရေးအတွက်ဆိုပြီး PNA ကတိုင်ထောင်ကိုကြက်သိန်းစီကောက်ယူခဲ့ပါတယ်။